မင်္ဂလာပါရှင်တန်လင်းကတ်သတင်းဌာနရဲ့တပတ်အတွင်းပြည်내တိုင်းလိုက်ထင်ရှားသိရစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ဒဇင်ပါ။ဒီနေ့တင်ဆက်ပေးမယ့်တနင်္လာရီတိုင်းနဲ့မွန်ပြည်နယ်ကတပတ်တာလှလှရှရှသတင်းတွေကတော့တနင်္လာရီမြို့နယ်ကထုံခါချင်းစကန်ကိုတောင်ပိုင်းညင်အောင်စစ်ကြောင်းကမိချိုဖျက်ဆီးခဲ့ပါတယ်။မွန်ပြည်နယ်အတွင်းလောင်စာဆီပြက်လက်နေတာကြောင့်ဒေသခံတွေလုပ်ငန်းခွင်ဝင်ရောက်ဖို့အခက်အခဲတွေဖြစ်နေပါတယ်။တက်မြော်ဆင်ဆောင်နေအတွက်စားနပ်ရိက္ခာဆောင်နေအဝတ်ထည်တွေရေးပေါ်အကူအညီလိုအပ်နေပါတယ်။ဆိုရှယ်မီဒီယာတွေပေါ်မှာဗန်လုပ်ငန်းနဲ့ပတ်သက်ပြီးတေချာတိကျမှုမရှိတဲ့သတင်းတွေအရင်ကထပ်ပုံမပြန့်နှံ့လာပါတယ်။ဒဝဲကျဲထောင်တဲ့တိဆောက်ရေးလုပ်ငန်းခွင်မီရှိုဖြန့်စီခံလိုက်ရပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ဘဲခရိုင်တနင်္လာရီမြို့နယ်ထုံခါရွာကစစ်ကောင်စီအကြမ်းစခန်းကိုတောင်ပိုင်းညင်အောင်စစ်ကြောင်းကမီရှိုဖြန့်စီခဲ့တယ်လို့ကတူလေတမတော် KTLA DCJF တံကတည်ရပါတယ်။ထုံခါရွာကအစင်ဖြူရှင်လေးအကျန်စကန်ကိုဒီဇင်ဘာ3ရက်မှာတောင်ပိုင်းညင်အောင်စစ်ဆောင်ကတောင်ရောက်မီရှိုးခဲ့တာလို့ထုတ်ပြန်ထားပါတယ်။ပူပေါင်းတပ်တွေကဝင်ရောက်စီးနေမီရှိုးချိန်မှာတော့မီးလောင်ပိုးမလွယ်တဲ့အဆောက်အုံ၃လုံးကလွယ်ပြီးစံဆောက်အုံအလုံးမီးလောင်ပျက်စီးခဲ့လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီဖြစ်စဉ်ကိုတောင်ပိုင်းညင်အောင်အဖွဲ့ဝင်တွေဖြစ်တဲ့ကတူလေတမတော် KTLA DCJF ခွထောင်တမန်အထူးစစ်ကြောင်းPeople Liberation Army တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်မှာရှိတဲ့73စီရောင်းဆိုင်အများစုမှာစီပြက်လက်နေတာကြောင့်ဒေသခံတွေအလုသွားလာဖို့အခက်အခဲတွေပြင်လုပ်ငန်းပိုင်းဆိုင်ရာလေပတ်ဖို့အခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။ဒီသတင်းပြည်စုံကိုနန်းစုပန်ခန့်ပြောပြပေးပါမယ်ရှင်။မွန်ပြည်နယ်မှာရှိတဲ့73စီအရောင်းဆိုင်အများစုမှာစီပြက်လက်နေတာကြောင့်အလုသွားလာဖို့အခက်အခဲတွေပြင်လုပ်ငန်းပိုင်းဆိုင်ရာလေပတ်ဖို့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။စီပြက်လက်မှုတံကိုဆိုးဆိုးရွားရွားကြုံတွေ့နေရတာကြောင့်နိုင်ငံ့ချီတန်းစီဆောင်ဆိုင်နေရတာတွေလည်းရှိသလိုစီလောဝပြက်လက်တဲ့အခြေအနေမျိုးနဲ့ပါကြုံတွေ့နေရတာပါ။ဒီဇင်ဘာလ၁ရက်ကနေဒီဇင်ဘာ၈ရက်နေ့အထိစီပြက်လက်ခဲ့ပြီးဒီဇင်ဘာလ9ရက်နေ့မှာတော့စီပြက်လက်မှုအစိုးရသောအခြေအနေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရပါဗျ။ဒေသခံအများစုက73စီရနိုင်ဖို့စီဆိုင်တွေရှင့်မှာမနေ့အစောပိုင်းကတည်းကတန်းစီဆောင်ဆိုင်နေကြရပြီလုပ်ငန်းခွင်မသွားနိုင်တော့တဲ့အထိစီဆိုင်တွေရှင့်မှာပဲအခြေတွေကုတ်ဆုပ်ခဲ့ကြရပါတယ်စီကကြတော့ကမနေ့ပိုင်းဆိုရင်9နိုင်ဝယ်6နိုင်လောက်ဆိုအစိုးရထားပြီးတန်းစီရတယ်အဲ့ဒီအချိန်မှာတော့စီတိုင်းမှာတန်းစီတွေတော့တော်များနေကြတာကိုတွေကိုကအနောက်ရောက်နေပြီဆိုရင်ကိုလက်ရောက်လို့စီရကောင်းရင်ရချင်ရမရချင်ရမသိရအောင်အညီတစ်ခါတော့တန်းစီရမျိုးခက်ခဲရှိတယ်တန်းစီရတယ်ဟိုစီရဘူးကအလုံးတော်အလုံးကိုနားလို့စီတော်တော်ဆင်ညာလို့မျိုးဖြစ်နေတချို့ဆိုရင်အဲဒီတချို့ဆိုတိုင်ရတဲ့သွားရတဲ့ဆိုအလုံးမသွားတာရှိနေတဲ့မျိုးညာရကန်ဆန်းမဲ့ပဲကိုကတော့တော်တော်ဆီအခုလေးရောက်ကနေကြမှာစီရကုန်ကြီးကုန်ရတယ်ဘာလို့ကိုရမလားမရမလားတော့မသိတန်းစီရတန်းစီရတာပဲအညိုမရပဲပြန်လဲရတာတွေအများကြီးခဏခဏပဲမနေ့ကမနေ့မနေ့တည့်ရတယ်ပဲနှစ်ကြိမ်လုံးကြိုးတယ်မနေ့တော့ခါတာပြည့်ညနေတော့ခါတာပြည့်တယ်ခါလုံးမရခဲ့ဆက်တော့စီဝယ်ယူရမှာလဲဆက်တော့စီဆိုင်တွေကမော်တော်ကားတစ်စီးကိုအများဆုံးကျ3000ဘောမော်တော်ဆိုင်ကယ်တစ်စီးကိုကျ3000ကနေကျ5000ဘောလောက်သာအကန့်အသတ်နဲ့ရောင်းချပေးနေတာပါအခုလိုအကန့်အသတ်နဲ့သာရောင်းချပေးနေပေမဲ့ငွေကြေးတက်နိုင်တဲ့သူတွေက73စီတွေဝယ်ယူစုဆောင်ပြီးမူလတန်ဖိုးတဲ့ဈေးမြင့်တင်ရောင်းချသူတွေလည်းရှိနေတာကြောင့်အများပြည်သူအတွက်73စီလုံလောက်မှုမရှိတော့ဘဲဈေးကြီးပေးဝယ်ယူနေကြရတယ်လို့သိရပါတယ်73စီခွဲတန်းနေပါလာမှုဒေသခံတွေရဲ့ဆိုရိတ်စိတ်မြစ်တက်လာမှုတွေကြောင့်73စီဝယ်လို့အားများလာတာကလည်းအခုလိုစီပြက်လက်ရခြင်းအကြောင်းရင်းတွေဖြစ်တယ်လို့လူမှုကွန်ကြီးရဲ့အသင်းအဖွဲ့ဝင်တဦးကဆိုပါတယ်။အခုလက်ကြီးကတော့ဟိုပြောလို့ပေါ့ပြက်နေရနဲ့ပြက်တာလည်းပါတယ်ဒါမဲ့တခုရှိတာကဟိုပြက်လက်တာကပုံမှန်မူလားရှင်နေလည်းပတ်မဲ့ဆိုရင်တော့ဒီစီကပြက်ဖို့မရှိဘူးဗျအခုကဝယ်လို့အရမ်းများပြောလေအဲ့လိုပုံစံမျိုးတွေဖြစ်နေတော့73စီတွေကအဓိကပြက်သွားတာပဲဆိုကြတော့စိုင်တွေကတော့နေတိုင်းတော့သူကန်တာကတ်တာနဲ့တော့ရောင်းမိတယ်ရောင်းမိတဲ့ပုံမှာတင်းတဲ့လူတွေကအရန်များပြီးတော့မှခုနကပြောလို့ပေါ့ဟိုရောင်းလို့ရတဲ့ဝယ်လူကအရန်များနေတဲ့အတွက်စီပြက်တဲ့မှုဥစ္စာမျိုးကရင်ဆိုင်နေရတာဗျအဲ့အဓိကပြဿနာအဲ့ဒါပဲချိုးလေးဆိုရင်ကိုယ်နဲ့ပုံနေတဲ့လာဝယ်တဲ့စိုင်တွေနဲ့လာဝယ်တွေအဲ့လိုက်အပြင်မှာပြန်ရောင်းတယ်အဲ့လိုလူတွေဒီအဲ့လိုလူတွေပြန်စီပြီးအဲ့လိုထုတ်နေတာတွေများတဲ့ခါကျတော့ဒီတမန်ကလူအပ်တဲ့လူတွေကစီရမရတော့ဘဲနဲ့အဲ့ဒီပြဿနာကြီးရင်ဆိုင်တာဒီကတော့ပုံမှန်တိုင်းဟိုဆိုကြပါစို့ထဲ့နေမယ်ဆိုရင်ပုံမှန်ရဲသွားမယ်ဆိုစီရပြက်လက်မှုကမရှိနေဘူး
အခုလိုမျိုးလူရဲပုံစံမျိုးထည့်ရဟိုဆိုင်ရတဲ့ဟိုဆိုင်သွားတဲ့ဒီဆိုင်ရတဲ့ဒီဆိုင်သွားထည့်တယ်အဲလိုမျိုးပေါ့ဆိုင်ရဆိုင်ရလို့လူရဲတွေထည့်နေတဲ့အခါကျတော့သတုံးကြီးကမူလချတဲ့စီချက်ကိုနည်းရတဲ့ကြားတဲ့သူတို့အဲ့လိုလိုက်ထည့်နေတာပြည့်လက်မှုတွေကဖြစ်ပြီးတော့ဒီဒီကွက်ဒီမှာကြီးကုန်တော့မှာအဲ့တက်ဆရာတက်နေတာပေါ့ဆတုံးစီတွေကိုလိုအပ်တလောက်သာအသုံးပြုဖို့မလိုအပ်ဘဲခီးသွားလာခြင်းကိုရှောင်ကြဉ်ကြဖို့နဲ့ဆတုံးစီအလိုရဲ့ဝယ်ယူတာမျိုးတွေမလုပ်ဘဲပုံမှန်အတိုင်းလှည့်ပတ်နေမှဆိုရင်ဆတ်သုံးစီးပြက်လက်တဲ့ပြဿနာကိုဖြေရှင်းနိုင်လိမ့်မယ်လို့ထောက်ပြပြောဆိုမှုတွေလည်းရှိနေပါတယ်။လက်ရှိအချိန်မှာတော့ဆတ်သုံးစီးရဲ့ဈေးနှုန်းတွေကိုစက်ကောင်စီက95ဒလီတာကိုကျပ်2900နီးပါးသတ်မှတ်ထားသလို92ဒလီတာကိုကျပ်2600ဝန်းကျင်သတ်မှတ်ထားပြီးမယ်လေ။ဆတ်သုံးစီးဆိုင်တွေမှာတော့သတ်မှတ်ဈေးနှုန်းတွေထက်ပိုပြီးဈေးတင်ရောင်းချတာတွေရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်ရှင်။မွန်ပြည်နယ်စိုက်မြော်မြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်စားနပ်ရိက္ခာ၊ဆောင်းတဲ့အဝတ်ထည်တွေရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေရဲ့ပြောပြချက်တွေအရသိရပါဗျ။ပြီးခဲ့တဲ့နိုဝင်ဘာလ10ရက်ကစပြီးစိုက်မြော်မြို့နယ်6နှစ်ခွာတရာဂိမ်းနဲ့ငယ်မြေရဲစခန်းကိုတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရာကနေနှစ်ဖက်တိုက်ပွဲတွေနေ့စဉ်ရက်စက်ဖြစ်ပွားနေတာပါ။နှစ်ဖက်တိုက်ပွဲတွေဟာစိုက်မြော်မြို့နယ်စပယ်ကူတရာနီဝန်းကျင်မှာရှိတဲ့ကျေးရွာရေးတိုက်ပွဲဧရိယာကျယ်ပြန့်လာပြီး6နှစ်ခွမက်တရိုကော့ပနော့ကော့ဒွန်ပါဝင်ကျေးရွာပေါင်း20ကျော်ကဒေသခံပြည်သူ1000ကျော်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။လက်ရှိမှာတော့အခြေခံစားနပ်ရိက္ခာ၊စေဝါ၊အနွေးတဲ့ဆောင်အပါဝင်အမျိုးသမီးလားဆန်သောပစ္စည်းတွေကအစလွှဲချက်တွေဖြစ်ပေါ်နေပြီးလာရောက်ကူညီလူဒဏ်မှုမရှိသလောက်နှဲပါနေလို့ဒေသခံတွေကပြောပါတယ်။စပေးရှောင်ပြည်သူတွေကိုမွန်ဖွဲ့စည်းအပါဝင်အရက်ဘက်အဖွဲ့စည်းတချို့ကတော်ရလူရန်တာတွေရှိနေပေမဲ့တိုက်ပွဲဖြစ်ပွားနေတဲ့ကျေးရွာတချို့မှာတော့လက်ရှိအချိန်ထိအကူအညီတွေမရသေးဘူးလို့သိရပါတယ်ရှင်။2016ခုနှစ်ကတည်းကမြန်မာဗန်စနစ်မှာအကျပ်တဲတွေရှိနေကြတာဖြစ်ပြီးဆက်နာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ငွေကြေးဆိုင်ရာပြဿနာတွေပေါ်ဗဟိုဗန်ရဲ့အကန့်တွေဖြည့်ရှင်းပုံအားနေတာတွေဖြည့်ရှင်းဖို့စိတ်ဆန္ဒအားနေတာတွေဗန်တွေအပေါ်ပုံမှန်ရှိနေတဲ့ယုံကြည်မှုတွေမရှိတော့တာကြောင့်အကျပ်တဲတွေကပိုပြီးဆိုးရွားလာခဲ့ပါတယ်။ဒီသတင်းပြည်စုံကိုကောင်းချက်အောင်ပြောပြပေးပါမယ်ရှင်။ဆက်အနာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ငွေသားရှာဖွေမှုပြဿနာကလက်ရှိအချိန်ထိမပြေလည်သေးပါဘူး။ဗန်မှာစုထားတဲ့စုငွေရှိနေတဲ့အတိုင်းအောင်ငွေသားထုတ်ယူဖို့ခက်ခဲတွေနဲ့ရင်ဆိုင်နေရပါတယ်။ငွေသားရှာဖွေမှုပြဿနာကိုဖြေရှင်းဖို့ဗဟိုဗန်ကတင်ချိန်ကြိုးစားခဲ့ပေမဲ့အနာမသိငင်ကာလကရှိခဲ့တဲ့အခြေအနေမျိုးအစ်စ်မျိုးပြန်ရောက်အောင်ထိန်းသိမ်းနိုင်စွမ်းမရှိသေးတာကိုတွေ့ရပါတယ်။မြန်မာဗန်စနစ်မှာ2016ခုနှစ်ကတည်းကအကြက်တဲရှိနေကြတာဖြစ်ပြီးစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာခဲ့တဲ့ငွေကြေးဆိုင်ရာပြဿနာတွေပေါ်ဗဟိုဗန်ရဲ့ကင်တွယ်ဖြည့်ရှင်းမှုအားနေတာတွေဖြည့်ရှင်းမှုစိတ်ဆန္ဒအားနေတာတွေကြောင့်ဗန်နေအပေါ်ပုံမှန်ရှိနေတဲ့ယုံကြည်မှုတွေမရှိတော့တာကြောင့်တက်တဲကိုပို့ပြီးဆိုးရွားလာစေခဲ့ပါတယ်။ဆိုရှယ်မီဒီယာပေါ်မှာလည်းဗန်လုပ်ငန်းနဲ့ပတ်သက်ပြီးတိကျသေးကြတဲ့ထောက်ထားမရှိဘဲပြန့်လန့်လာတဲ့သတင်းအမှားတွေကလူစုအကျိုးစီးပွားအပေါ်များစွာသက်ရောက်မှုရှိရလို့စီးပွားရေးကြောင့်သူတွေကပြောဆိုထားပါတယ်။social media ပေါ်မှာ follower များသူတွေကခက်ခဲလက်ခိုင်ခိုင်လုံလုံမရှိဘဲဗန်တွေနဲ့ပတ်သက်တဲ့သတင်းစုသတင်းမှားတွေဖြန့်ဝေနေတာကပြည်သူတွေရဲ့ကြောက်စိတ်ကိုပုံမှုဖြစ်ပေါ်စေပြီးလူမှုပတ်ဝန်းကျင်ပေါ်တက်ရောက်မှုအကျိုးဆက်ကကြီးမားလွန်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအဖက်ဖက်ကဆွေးနွေးကြဆင်းလာတဲ့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေတွေကြားမှာပဲဗန်တွေပြုလဲတော့မယ်ဆိုတဲ့သတင်းတွေကြောင့်ဗန်မှာအနှံ့ထားတဲ့စုငွေတွေကိုပြည်သူတွေကစိတ်ချလက်ချမထားလို့တော့တဲ့အတွက်ငွေပြန်ထုတ်တာတွေစတိုက်သလိုဖြစ်ပေါ်နေရပါအဲ့ဒီလိုထုတ်ယူသူတွေများပြားလာတာကစီးပွားရေးဈေးကွက်ကိုစောင့်ကြည့်ပြီးအမြတ်ထုတ်နေတဲ့သူတွေကိုဒါအကျိုးမြတ်ဖြစ်စေတယ်လို့ဗန်လုပ်ငန်းတာဝန်ရှိသူတို့ကပြောဆိုပါတယ်။ကိုရီဘန်ကလက်တလောကတော့ပေါ့နော်ကြောက်ရလန်းတဲ့အဲ့လိုမျိုးငွေထုတ်တဲ့ဟာတွေပေါ့နော်လူမျိုးဖြစ်နေရောအဓိကတော့နော်ဟိုဟာပေါ့သူတို့ online နေပြီးတော့share တဲ့ဟာမျိုးတွေကြားလာတဲ့ဟာမျိုးတွေပေါ့နော်ဗန်နဲ့ပတ်သက်ပြီးတန်းနေကြားတဲ့ဘာညာလဲဆိုသူတို့လိုမျိုးတွေဟေးထုတ်ကြတာပေါ့နော်လာတယ်အဲ့တော့အဲ့လိုမျိုးတွေဖြစ်နေတာလက်တလောကပေါ့နော်ဒီကဟောင်းနဲ့ရာကနန်းသမားတွေပေါ့ဟိုမှာအသိရာနေရှိပြီးရှိလူမျိုးကြတော့သူတို့ကဆုံးရှုံးမှကြောက်တယ်လေအဲကြတော့အတင်းထုတ်ပြီးတော့သူတို့လက်ထက်ကပဲလှထားရမှမသိဘူးအဲထားရမှမသိတဲ့အခါမျိုးကြတော့တခုဝယ်ရောအဲအဲကြတော့အကွက်ချောင်းတွေလူမျိုးတွေရှိတယ်အဲကြတော့အားသေးသေးဆုတ်တင်နေရောင်းမယ်အဲလူကြီးဖြစ်ကုန်ရောအတော့ကုန်အဓိကတော့ဟိုဟာပေါ့စားတော့ကုန်ဈေးနှုန်းတွေတက်လာတာပေါ့နော်မြန်မာငွေတန်ဖိုးကကြာလာမယ်အဲဈေးတွေကတက်လာမယ်ဆိုတော့အဓိကချီကန်လူရန်စားတွေလဲလဲရန်စားတွေကတော့အဲ့လိုမျိုးဖြစ်တာများတာပေါ့နော်ငွေကြေးချမ်းသာသူတွေနဲ့ကုမ္ပဏီလုပ်ငန်းရှင်တွေကိုယ်တိုင်ကလည်းဗန်မာရှိတဲ့ငွေတွေထုတ်ယူပြီးသိချရတဲ့ဒေါ်လာနဲ့ရွှေဝယ်ယူစုဆောင်းတာနဲ့အိမ်ချမ်းမြေဝယ်ယူမှုတွေကလည်းကျပ်ငွေတန်ဖိုးကျဆင်းလာခြင်းရဲ့အကြောင်းမှချက်တစ်ခုဖြစ်တယ်လို့ကြွညင်သူတွေကသုံးသပ်ကြပါတယ်။ဗန်တွေကနေထုတ်ချေးထားတဲ့ချင်းငွေတွေပြန်မရတာငွေထုတ်ယူသူတွေသက်တမ်းရှိနေပါမယ်ဆိုရင်ဗန်စနစ်ပြိုလဲသွားနိုင်ပြီးနိုင်ငံရဲ့အကျိုးစီးပွားကိုလည်းထိခိုက်စေနိုင်တယ်လို့
စီးပွားကျင်းရသူတွေကပြောဆိုထားတာပါ။ဗန်တွေကနေငွေထုတ်တဲ့အခါမှာလည်းအကန့်အသတ်နဲ့သာထုတ်ပေးတာ၊လုပ်ငန်းစဉ်ကြမ်းကြာတာတွေကြောင့်ဒေသခံတွေအနေနဲ့အလွယ်တကူငွေသွင်းငွေထုတ်လို့ရတဲ့ဝေပေးကိပေးတွေကိုအသုံးပြုသူများပြလာခဲ့ပါတယ်။ online ဆက်နက်ကိုအသုံးပြုပြီးဝေပေးကိပေးတွေကနေငွေသွင်းငွေထုတ်လုပ်ရမှာလဲ။လုံခြုံစိတ်ချရမှုမရှိတာကြောင့်စိုးရိမ်မှုတွေလည်းရှိနေတယ်လို့ဒေသခံတဦးကဆိုပါတယ်။တချို့တွေကဒီပံမာငွေထုတ်ပို့ချက်နေသေးတဲ့လူတွေကတောက်ထုတ်တဲ့ခြေတုံးကဆိုလို့ရှိရင်သူတို့တွေကဇယင်ပေးတာတရက်ပြီးရင်ဒိုကင်ယူတာတရက်ငွေထုတ်ပေးတာတရက်ပြီးတဲ့အခါကျရင်ထုတ်ပေးတဲ့အခါကျရင်လည်းကိုလိုချင်တဲ့အမောက်ကိုထုတ်လို့မရဘူးသူတို့စီကတတ်မှတ်ထားတဲ့ဟိုကအမောက်ပေါ့နော်တနေ့ကို2သိန်းဆိုတဲ့ဟာမျိုးပေါ့ပြီးမှဒီဟိုတန်းစီတဲ့လူတွေကုံသွားမှနောက်ထပ်ကိုထုတ်ချင်ကိုယ့်လက်ကိုပြန်ရောက်ကိုယ့်နံပါတ်ကိုယ့်တိုကင်ကိုပြန်ရောက်ဆိုတဲ့ဟာမျိုးတွေလည်းရှိတာပေါ့နော်ဆိုတော့ဒီနောက်ပိုင်းမှာကျတော့ဘန်နေနဲ့ပတ်သက်ပြီးတော့ဒီဟိုဆိုရှယ်မီဒီယာတွေမှာလည်းအများအားကြီးကြားရတယ်အခုလက်ရှိဆိုလို့ရှိရင်တော့ဟိုဟာဘဲဘန်တွေကတော့ဘလို့တိမ်သွားတာတို့ဘဲဘန်တွေကကြတော့ဒီဝါလီခံတာတို့အပိုင်မရောက်ဘူးဆိုပေမဲ့လည်းအခုချိန်မှာကကြတော့ဟိုဟာစစ်ဖြစ်နေတဲ့ချိန်ဆိုတော့လေတော်တော်တိုင်ရုံကကြတော့များသောအဖြစ်ဟိုဟာပေါ့တရားရမတို့ဖတ်မှာဆိုလို့ရှိရင်တရားရခိုင်နှုန်းမှာ90ရခိုင်နှုန်းလောက်ကကြတော့ဘန်တွေတိတ်တုံးနေဆိုတာမရှိတော့ဘူးအဲ့ဒီရဲ့နောက်ပိုင်းမှာကကြတော့မတို့ကဝေးတို့ကီပီတို့ပဲတုံးနေဆိုတာလေဝေးတို့ကီပီတို့ကကြတော့မတို့ကဒီမြို့ပေါ်ထိတက်ပြီးတော့ဒီမြို့ပေါ်ဆိုတာတက်ကိုဗန်ရှိတဲ့နေရာကြီးကိုဗန်ဆိုတဲ့နေရာကြီးကိုမသွားရတော့ဘူးလေဆိုတော့ဝေးပီကီပီဆိုတာဖုန်းဆိုင်တွေမှာလည်းရှိတယ်ဒီငွေထုံးငွေသွင်းလုပ်နေတဲ့အိမ်တွေမှာလည်းဒီဝေးပီကီပီနဲ့ကကြတော့ဟိုဟာဘယ်နေရာမှာပဲထုတ်နေရာတိုင်းမှာရှိတယ်ဆိုတော့လေအဲ့ဒါတွေပဲမတို့ကဟိုဟာတုံးဖြစ်တော့တယ်လေနော်ဗန်နေနဲ့ ADN ဆက်တွေရှိမှလည်းမိုးလင်းကလေးကငွေထုတ်ဖို့တန်းစီနေကြတဲ့တပုံတွေကြောင့်ဘန်လုံငန်းပြိုလဲနေပြီဖြစ်ကြောင်းသုံးသပ်ထားရလေရှိသလိုစက်ကောင်စီဘက်ကတော့ဘန်နေပုံမှန်အတိုင်းပြန်လဲလဲပတ်နေပြီးဘန်ဝန်ဆောင်မှုလုပ်ငန်းအလုံးပုံမှန်လဲပတ်နေရလို့စစ်တပ်ပိုင်းသတင်းစာတွေမှာရေးသားဖော်ပြနေကြပါတယ်။နိုင်ငံတော်ဖြစ်ပေါ်နေတဲ့ပြဿနာကိုအမှန်တကယ်နားလည်ပြီးစက်ကောင်စီနဲ့ဗဟိုဘန်တို့မှာဖြည့်ရှင်းလို့တဲ့ဆိတ်ဆန္ဒရှိမရှိဆိုတာကလည်းအာဏာသိမ်းပြီးနောက်ပိုင်းဗဟိုဘန်ရဲ့လှုပ်ဆောင်ချက်တွေကြောင့်မေခွန်းထုတ်เสียဖြစ်နေပါတယ်ခင်ဗျာ။တနင်္လာရီတိုင်းဒဝဲမြို့နယ်ဇီကြကျွရနေမှာအသက်တည်ဆောင်နေတဲ့ဒဝဲထောင်တဲ့တိဆောက်ရေးလုပ်ငန်းခွင်မိရှုဖြက်စီခံလိုက်ရပြီးအလို့သမား6ဦးဖမ်းဆီးခံလိုက်ရတယ်လို့ဒေသခံတွေထံကသိရပါဗျ။ဒီဇင်ဘာ3ရက်မနက်9နာရီဝန်းကျင်မှာဒဝဲအစင်းထောင်တဲ့တိဆောက်ရေးလုပ်ငန်းခွင်ကိုလက်နက်ကင်တပ်ဖွဲ့ဝင်50နီးပါးရောက်ရှိလာပြီးမိရှုဖြက်စီခဲ့တာပါ။မိရှုဖြက်စီခံရတာကြောင့်အလို့သမားတွေနေထိုင်တဲ့ယာယီအဆောင်နဲ့ဘတ်ကိုတစီမိလောင်ပြက်စီခဲ့ပြီးအလို့သမားခေါင်းဆောင်အပါဝင်6ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားရလို့ဆိုပါရယ်ဒေသခံတွေရဲ့ပြောပြချက်အရတော့အကျဉ်းထောင်တဲ့ဆက်ပြီးတိစောက်တာမျိုးမလုပ်ဘို့လက်နက်ကိုင်အဖွဲ့တွေကတတိပေးသွားတယ်လို့စံနေသေးတဲ့အလို့သမားတွေကိုလည်းနေရပြန်ချဖို့တတိပေးသွားရလို့ဆိုပါရယ်ပြီးခဲ့တဲ့စက်တင်ဘာလ30ရက်ကလည်းဒဝဲထောင်တဲ့တိစောက်ရေးလုပ်ငန်းခွင်အနီးမှာထင်းလောက်ခုတ်တဲ့ဒဝဲထောင်ဝန်ထမ်း2ဦးနဲ့အကျဉ်းသား5ဦးကိုဒဝဲပြောက်ကြားတော်လည်ရေးတပ်ဖွဲ့ DGR အဖွဲ့ကဖမ်းဆီးခဲ့ပြီးထောင်ဝန်ထမ်းတို့ကိုရှင်းလင်းခဲ့လို့ထုတ်ပြန်ထားပါတယ်ရှင်။တပ်လင်ခတ်တရင်ဌာနရဲ့တပတ်အတွင်းပြည်내တိုင်းအလိုက်ထင်ရှားတည်ထားစရာတရင်တွေကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးအန္တရာယ်မျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။